အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel မှာပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်နာမည်ကျော်ကျော်ပါကျွန်တော်တို့ Channel လေးကနေပြီးတော့တရေပီတာနဲ့သဲထိတ်ရင်ပူလျှို့ဝှက်ဆန်းခြင်းတန်ထွက်ဇလံကောင်းလေးများကိုတင်ဆက်ပေးရရှိပါတယ်ခင်ဗျာကျွန်တော်တို့ရဲ့ Channel လေးကို Subscribe လုပ်ပြီးအားပေးခဲ့ကြပါအောင်နော်ဒီနေ့ညမှာတော့စာရေးဆရာမကြီးတကုံခင်ခင်လေးကကိုကိုလေးဆိုတဲ့ကလောင်အမိခွဲနဲ့ရေးသားခဲ့တဲ့မော်စီယာမှတ်တမ်းဝတ္ထုတူပေါင်းချုပ်များထဲမှာကပ်ပလီတရေဆိုတဲ့ပရာလောကဝတ္ထုတူဇလံလေးကိုအတန်ထွက်ဇလံအဖြစ်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဇလံလေးကိုစတင်လိုက်ရအောင်နော်ဆရာဝန်မောင်မင်းဟန်ဒီအလုတ်ချင်းကုံနာနဲ့ဆေးရုံမှာတွက်လက်သောခြေလှမ်းများဖြင့်အစိုးရပေးထားသောဆေးရုံနဲ့မနီးမဝေးမှာရှိတဲ့သူ့ရဲ့နေအိမ်ကလေးကိုစိတ်ဆောဆူဆိုက်ပြီးတော့အရေးတကြီးပြန်လာခဲ့ပါတယ်အကြောင်းသိများကတော့မောင်မင်းဟန်ကတိုက်ကြရိုက်လှမ်းသွားတဲ့ခြေလှမ်းတွေကိုကြည့်ပြီးပြုံးစီစီဖြစ်ကြံရခဲ့ကြပါတယ်။အချို့ကတော့ပြုံးယုံများနဲ့တင်းတိမ်ခြေနဲ့ချင်းမရှိပဲမိမိနဲ့နီးစပ်ရာလူများအားဟေးကိုမင်းဟန်ကြီးပြန်သွားတာဘလို့ခြေသွက်တယ်လဲ။ပြိုင်မင်းသာဆိုရင်သူ့ခြေကိုနိုင်ဤသမားတွေရေးချင်းကြိုက်ကြည့်ရင်တော့လေဝင်ပေါက်ကတစ်ပေးကြမှာပဲ။ထိုကဲ့သို့ပြော၍အချို့ကလည်းဇောကူကွာဇောဇောဒီဇောဟာတခြားတိပင်ဇောတွေနဲ့ဘာမှမတူဘူးထိုကဲ့သို့ဖြည်သူကဖြည်လျက်ရှိနေကြပါတယ်ဒီတသက်မိမမရတော့ဘူးလို့ထင်ခဲ့ကြတဲ့လူတွေခုတော့ပဲနဲ့ရှိစားတခါတည်းဖြက်ဖြက်လူနဲ့အယူအမဲသားစားရတယ်လို့ဖြစ်နေပါဘောဟာလူရိုးလည်းဖြစ်ပြန်လူပြိုကြီးဘဝကမရရရပြန်တဲ့မရငယ်လေးရလဲသမီးရွယ်လောက်ရှိတာကိုလှလဲလှငယ်လဲငယ်တော့ဘယ်မချစ်ပဲနေနိုင်လိမ့်မလို့ဟန်ကလေးတောင်လှုပ်ပြီးမဖုံးနိုင်အောင်အတုံးလိုက်အတစ်လိုက်တခါတည်းချစ်ပြနေတာသူကဲ့သို့သွားနေသူခလုတ်တိုက်ပြီဆိုပွဲအသွဲသွဲအခန်းခန်းရဲသွန်းသွေး၍ကြံရစ်ကြပါတယ်မောင်မင်းဟန်ကမိမိမှာအခြားသူများမြင်ရင်ရဲစရာကြနေပြီကောမှတွေးတော်ရှက်ကြောင်ရန်သတိမရနိုင်ပဲအသေးဆွဲချစ်လာတဲ့ညာကစားမညာကလေးရီရီကိုခွဲခွာထားခဲ့ရတဲ့အလုတ်ချိန်နိုင်ကြီးများအတိုးချ၍အားရပါရဝဝကြီးကြည့်လို့မြင်လို့လှတဲ့အတွက်ကြောင့်ရေတော်ပါကြီးပြန်ခဲ့လီယာမှာအိမ်ပရင်းမှမြှော့နေရှာတဲ့ရွှေလာမင်းကြီးလိုဝင်းဝင်းဖြူဖွေးတဲ့ရီရီရဲ့မျက်နှာကလေးကိုအဝေးကလှမ်းမြင်လိုက်ရသည့်တခဏမှာတော့ဝမ်းမြောက်ခြင်းကြီးမကဝမ်းမြောက်ရည်သွားပါတော့တယ်မင်းဟန်သည်စီစာကြောင်တဲ့ဝါသနာကြောင့်မိမယူရမှာပင်မိမတူအားအမီးပြန်ခေါင်းပြန်ရွေးချယ်နေခဲ့ခြင်းဖြင့်အသက်30ကျော်လူပြိုဟိုင်းကြီးဘဝသို့ရောက်ခဲ့ရမှာအချောအလှထိတ်တန်းကြသူအပြိုဖျန်းစာရီရီကလေးကိုဆရာဝန်အဖြစ်နှင့်ရီရီရဲ့တုပ်ကွေအဖျားယောဂါကိုကုပေးရာကစပြီးအကျွမ်းတဝင်ဖြစ်သွားကြပါတယ်။ရီရီဟာမကြာမကြာလန့်တက်ပြီးတော့လူကတက်တက်တဲ့ယောဂါတစ်ခုပါအစစ်ပေါ်လာရာတွင်ကိုဖိယင်ဖိအထူးကုမှစောင့်ရှောက်ခဲ့ခြင်းဖြင့်ရင်းနှီးသည့်ထက်ရင်းနှီးခဲ့ပြီးတော့ရီရီရဲ့မိခင်ကြီးကလည်းသဘောတူချက်အရထိမ်းမြားလက်ထပ်ခဲ့ကြပါတယ်။လက်ရွေးစဉ်စိတ်တန်းကြဇနီးမယားကလေးဖြစ်လာတဲ့အတွက်အသက်နဲ့ထပ်တူထားပြီးစားမလို့မျိုးမတက်အောင်ချစ်ကြိုးတွေနှောင့်ဖွဲ့လျက်ရှိပါတယ်။ဆရာဝန်မောင်မင်းဟန်သည်လူပြိုကြီးအဖြစ်နှင့်နှစ်ပေါင်းများစွာနေခဲ့ပေမဲ့ပြင်ပအာယုံအပူရီမများပဲသူ့ရဲ့ဝါသနာအလျောက်ရှေးဟောင်းပပူရုပ်လုံများကိုစုဆောင်၍၎င်း၏အိမ်မှာဧကန်းဧကန်းထမင်းစားခန်းမှမကြံအောင်ထားတတ်သည့်ဖြစ်ပါတယ်။မောင်မင်းဟန်ရဲ့အိမ်တစ်ခုလုံးဟာလူမျိုးစုံတို့ရဲ့ရှေးဟောင်းလက်ရာခေတ်ကာလလက်ရာမျိုးစုံတို့ဖြင့်ရှုပ်၍နေပါတော့တယ်။၎င်းရုပ်များနဲ့မောင်မင်းဟန်၏ဧကန်းတွင်ကတင်နှင့်မနီးမဝေး၌၎င်းတို့လင်မယားအလှပြင်ရန်ထားတဲ့မှန်ပြီလိုတစ်ခုနှင့်ရှင်ပြီးအသားနက်နက်နဲ့နီဂရိုကပ်ပလီလူရန်ရုပ်ကြီးတရုပ်ကိုလည်းထားလျက်ရှိပါတယ်။ရီရီနဲ့မရမီအချိန်ကာလကပင်အလှထားလျက်ရှိလျာထိုရုပ်ကြီးမှာပဂတိလူလောက်ကြီးမားပြီးတော့ထုလုပ်စည်းချေထားသည်မှလည်းတကယ်ကပ်ပလီအစ်စင်နှင့်ရွေးမရအောင်ရှိပြီးစကားမပြောနိုင်တာတစ်ခုသာလျှင်အယုတ်ပါတကားဟုခြားနားစီပါတယ်။လိန်ကောက်သောသပင်မွေးများမှာရှုပ်ထွေးလျက်ဖြူဖွေးနေသောသွားများနှင့်မျက်လုံးတို့သာကွက်ကွက်ကွင်းကွင်းပေါ်ပြီးထူ၍တွဲနေတဲ့နှကန်းကြီးနှင့်တကူလုံးသပိတ်ရောင်တို့များမဲမှောင်လာတဲ့အသားရောင်များကိုခြေလှယ်ထားပြီးနောက်လှန်တန်ကြီးတစ်ခုကိုထောက်ကန်ကတူနှံ့သောခါဝတ်ကလေးများသာပါခြင်းဖြင့်လည်းတကယ်ကပ်ပလီလူရန်အစ်စ်တူရက်နေပြီးတကယ်သို့ထင်မြင်ရပါတယ်။ဆရာဝန်မောင်မင်းဟန်မှာထူအယုတ်ကြီးအတွက်အချောင်းမထူးတော့လေဆရာဝန်ကတော်ကလေးကြီးကြီးမှမူအသက်အရွယ်နုနယ်ငယ်ရွယ်သူဖြစ်ပြီးထူအယုတ်ကြီးကိုမြင်ရရင်ကြောက်ချင်တယ်လို့ယွန့်ချင်တယ်လို့လို့ဖြစ်သွားပါတယ်အကိုရဲ့ဒီအယုတ်ကြီးကိုရီလေးကြကြကြည့်မိရင်ကြောက်တယ်လို့ယွန့်တယ်လို့ကြီးဖြစ်နေတယ်ဒီအခန်းထဲမှာထားပါနဲ့လားညများအိယာတွေကတရေးနိုးလို့ဒီအယုတ်ကြီးကိုမြင်ရရင်လေတော်တော်ကြောက်တာထို့သူပြောစီကမူမောင်မင်းဟန်မှာ
မိမိဇနီးကလေးကိုအသက်ပေး၍ချစ်နေသူဖြစ်တော်ညာလဲရုပ်လုံးပပုပညာနှင့်ရှေဟောင်းလက်ရာတို့ကိုလွန်စွာဝါသနာဆွဲပါသဖြင့်ထိုအယုတ်ကိုအမြဲတမ်းနှုတ်ထားခဲ့သူဖြစ်သည့်အတိုင်းပင်ရီလေးကလည်းကွယ်အယုတ်မှန်သိရတာနဲ့ဘာလို့ကြောက်ရတာလဲအလကားကြောက်တတ်တဲ့စိတ်ကိုမွေးထားတာမကောင်းဘူးမကြောက်နဲ့အယုတ်ဟာအယုတ်ပေါ့လူကိုဘာလုပ်နိုင်မှာမို့လဲဒီအယုတ်ကရီလေးကိုဘာမှမလုပ်နိုင်ဘူးရီလေးကသာဒီအယုတ်ကိုဖျက်ဆီးချိုးပဲ့ပစ်နိုင်စွမ်းရှိတယ်ဘာကြောက်ရမှာလဲမကြောက်ပါနဲ့ထိုကဲ့သို့သာခံပြောနေတတ်သောကြောင့်ကြားတဲ့အခါမှာရီရီလဲတွေးစမြင်စအခါလောက်မကြောက်ရွံ့တော့ပဲရဲတင်းလာခဲ့ပါတယ်ဤသို့နှင့်ပင်လင်းနှစ်မယားပျော်ပါအေးချမ်းစွာနေထိုင်လာခဲ့ကြရာရီရီမှာညအိတ်မော်ကြနေသောအခါများမှာလှပတဲ့ယောက်ျားပြုတ်ကလေးတယောက်ဟာကပ်ပလီယောက်ျီရဲ့နောက်ွယ်မှာထွက်လာပြီးတော့မိမိအားချစ်စကားကြိုက်စကားပြောတတ်၍မိမိကလင်းရှိမယားကိုမပြစ်မှားတင်ချောင်းနှင့်ထိုတငယ်ကိုညှင်းပယ်နေရကြောင်းတငယ်ပြူကလည်းမယားမကချစ်လွန်းလှတဲ့အတွက်စွန့်စားရကြောင်းတောင်းတောင်းပန်ပန်နဲ့သူ၏အချစ်ကိုလက်ခံရန်ပြောတတ်ကြောင်းမကြာခဏအိမ်မက်မြင်မက်လျက်ရှိသည်ကိုမောင်မင်းဟန်အားပြောပြမိပါသည်ထိုသို့ပြောတဲ့အခါမှာမောင်မင်းဟန်ဟာဟဟပပနဲ့ရေမောပစ်လိုက်ပြီးတော့အမလေးဟဲ့ငါမိမအိမ်မက်ကလည်းစမ်းတကူအေးလေးရီလေးကလှလုံးတော့အယုတ်ကြီးကလည်းကြိုက်ရှင်ကြိုက်နေမှာပေါ့စတာပါမဖြစ်နိုင်တာကြီးရှောက်မပြောပါနဲ့မကြောက်ပါနဲ့ရီကအဲ့ရဝင်ဒီအယုတ်ကြီးကိုမြင်ပြီးမှအဲ့လိုစိတ်ဆွဲလန်းတာအဲ့ဒါကြောင့်အိမ်မက်မတ်တာပါထိုကဲ့သို့အရေးမကြီးပြီလားရေတန်းသွေးပြစ်လိုက်ပါတယ်တို့ရတွင်ရီရဲ့အိမ်မက်ဟာအကြာခဏဆက်လက်၍မြင်မှတ်နေခဲ့ပါတယ်တခါတည်းမှာအိမ်မက်ဟုပင်မထင်ပဲတမီးမီအိမ်မပြောတပြောနေစဉ်အခါမျိုးမှာကပ်ပလီရုပ်အတွင်မှာလူပြိုကျော်ကလေးတဦးဟာကိုထီလက်ရောက်အနီးတွင်လာထိုင်ပြီးတော့သူ့ရဲ့အချစ်ကိုလက်ခံရန်ပြောဆိုတောင်းပန်နေသည်ဟုထင်ရပြီးတော့ရုပ်တရက်ကြက်တီးမှွေးခြင်းများထကဖျက်ခနဲလန့်လို့မိပါတယ်ထို့သို့လန့်လို့သွားလင်တော့အနားမှာထိနေသောလူဟာမီးမိန်ပျောက်ကွယ်သွားပါတော့တယ်ထို့ဖြစ်မျိုးမှာမကြာခဏကြုံတွေ့ရပြီးမောင်မင်းဟန်ကိုပြောတော့လေမယုံမကြည်အယူမရှိပဲပြုံးစီစီနဲ့ပြည့်ရဲ့ပြူကရီရီကိုသာအချစ်ဖြင့်ကြည်စေသမှုယူရခြင်းပြုပါတယ်ရီရီကတော့ထိပါများကကြောက်သားတော်မှပုံပဲ့ရသည်ဆိုသည့်သဘောအတိုင်းရီရီမှာအိမ်မက်တွင်တွေ့မြင်ရသောအရွယ်တူလူပြိုချောကလေးအားတနာကျင်နာမိသလိုပင်ဖြစ်ခဲ့ပါတယ်အတန်တန်ပူဇာနေခြင်းကတကြောင်ဖြစ်သလိုအခြားအကြောင်းတစ်ခုကထိုတငယ်ပြူရဲ့မျက်နှာဟာမိမိအပြူဘဝကမိမိကိုဘိုးပန်းနေဖို့သူမောင်စိန်တင်ဆိုသည့်သူငယ်ပြိုကလေးနှင့်လွန်စွာတူလျာထိုသူငယ်ပြိုမောင်စိန်တင်ဟာမိမိအိမ်တော်မကြမီလွန်ခဲ့တဲ့တစ်နှစ်လောက်ကမော်တော်ကားမှောက်ရာမှာပါဝင်သေဆုံးသွားသူဖြစ်၍ထိုစဉ်ကပင်တနာမိခဲ့ပူသောကြောင့်ယခုအိမ်မှာညစဉ်လူလူတွေ့ရပါများလာတဲ့အခါမှာတော့တနာစိတ်ကပူမိခဲ့ပါတယ်တို့ရတွင်လင်းရှိမယားဖြစ်သည့်အားလျော်စွာရိုးရိုးတန်းတန်းတနာမိနေုံမှာလောလေဖောက်ပြားသောစိတ်ထားဟု၍မြူမှုံမျှအနှောမခံပဲဆွဲဆွဲလန်းလန်းတနာမိနေတာကလွယ်လို့အခြားသောထွေပြခြင်းမဖြစ်ခဲ့ပြီ။သို့ရာတွင်လင်းရှိမယားဖြစ်သည့်အားလျော်စွာရိုးရိုးတန်းတန်းပင်တနာနေမိယုံမှတပါးလောလေဖောက်ပြသောစိတ်ဓာတ်ဟု၍မရှိခဲ့ပေ။မောင်စိန်တင်နှင့်တူသောလူပြိုကျော်ကလေးမှ၎င်းကိုတွေ့ရသောအခါတိုင်းကပ်ပလီယုံကြည်နောက်ကွယ်မှထွက်လာခြင်းကြောင့်ကပ်ပလီယုံနှင့်မျက်နှာချင်းဆိုင်မိတိုင်းမောင်စိန်တင်နှင့်တူသောလူပြိုကျော်ကိုသတိရ၍ထိုလူကိုသတိရတိုင်းလည်းကပ်ပလီယုံကိုကြည်ကကပ်ပလီနှင့်လူပြိုချောကိုမခွဲခြားနိုင်အောင်လုံထွေးနေပြီးတော့ရီအီစိတ်မှာညင်ညူးရှုပ်ထွေးလာခဲ့ပါတယ်။သို့တော့လင်သားဖြစ်သူမောင်မင်းဟန်အပေါ်တွင်ချစ်ခင်ခဲ့တဲ့အချစ်များကရီအီရဲ့ရှုပ်ထွေးသောစိတ်ကိုဖုံးလွှမ်းအုပ်မြူထားလိုက်သဖြင့်ရီအီမှာထူးထူးဆန်းသောကပ်ပလီရုပ်ကြီးကိုမျက်လုံးထဲမှာမပြောင်းနိုင်အောင်ထင်မြင်သတိရနေသည်မှတပါအခြားသောစိတ်ဟူပြီးတော့တရံတစ်စစ်မှမဖြစ်ခဲ့ပေ။ထို့ကြောင့်လည်းမောင်မင်းဟန်နဲ့ရီအီတို့လင်များဟာပျော်ပါးမြဲတိုင်းပျော်ပါးလျက်ရှိနေပါတယ်။သူနှစ်ပင်ရက်လက်အတန်ကြာခဲ့ရာရီရီမှာတယိုးတီနှင့်မချမ်းမမာအစားပြက်အတောက်ပြက်ဖြစ်လာပြီးတော့တခါတရံလဲအော့အန်ကဓမ္မတာလျှောက်ဖောက်ဖဲဖောက်ပြန်ဖြစ်နေတဲ့အတွက်မောင်မင်းဟန်ကဆရာဝန်တူဦးဖြစ်သည့်အားလျော်စွာပဲခြေစနီးလေးကိုများစွာဂယုစိုက်ပေးနေပါတယ်။လင်မယားနှစ်ယောက်စလုံးလဲချစ်စရာခင်စရာသားသမီးရတနာကလေးရရှိတော့မီဟုဝန်အသာကြီးတာပြီးသားသမီးယူယူနေကြပါတော့တယ်။မွေးဖွားချိန်တန်တဲ့အခါမှာတော့ကလေးကိုဖွားမြောက်ခဲ့ပြီးတွင်ငန်းစီမှာကလေးရဲ့ငုံတန်ကိုကြားလိုက်ရတာနဲ့တပြိုင်နက်မောင်မင်းဟန်ဟာဝန်တာချင်းကြီးမကဝန်တာယုံမကသေးပဲရိုးရင်းချင်းစီအထီကိုစိတ်ဆွဲပြီးတော့ရင်သွေးရင်နှစ်တီးဟူတဲ့တန်ရုံးစင်ညောင်ကျိုးကြီးတီလိုက်တယ်လို့ဆွဲမြဲလေးနဲ့တော့ချစ်ချင်းဟာရင်ထဲမှာပြည့်ကျက်သွားပါတော့လေယောက်ျားလေးဟေ့ယောက်ျားလေးဝါဝါကိကိနဲ့ထွားထွားထိုကဲ့သို့လကောင်ဟဲ့
မဲမဲဝဝတထုံးတခဲကြီးပါလားတွင်းကန်းကဆီယာမတို့ရဲ့အတန်ကိုကြားရတဲ့အခါမှာမင်းဟန်ဟာအခေါ်ကိုပင်စောင့်စား၍မနေနိုင်ပဲစွတ်ကဲ၍ဝင်ခဲ့ပြီးကလေးကိုမြင်ချင်းအားကြီးလွန်းစွာကြည့်ပါတော့တယ်မိမိစိတ်ထင်ကတော့ဖြူဖြူဖွဖွေရေစင်းငါးကြီးကိုမြင်ရမည်ထင်ပေမဲ့လေယခုလက်တွေ့မှာတော့ကလေးကတထုံးတခဲကြီးဝနေပေမဲ့အသားတော်ညိုပြညက်နန်းတော်ထက်ဖွာဆိုသလိုညိုညိုဝဝကြီးဖြစ်နေသည်ကိုတွေ့ရပါတယ်သို့တော့အေးမကြီးကိုသားသမီးဆိုကညိုလဲချစ်ရမည်မဲလဲချစ်ရမည်အယုတ်ဆူဆူလှလှရင်သွေးရင်နှင်းဟုသမျှချစ်မဝသည့်မိဘတို့ထုံးစံအတိုင်းပင်ဖြစ်ပါတယ်ငယ်သေးလို့ပေါ့ငါသားကြီးလာရင်ဖြူလာမှာထိုကဲ့သို့မျှော်တော်ဇောနှင့်မမောနိုင်အောင်ချစ်လိုက်ရပါတယ်မိခင်ဖြစ်သူကြီးကြီးမှလည်းဖခင်ဖြစ်သူမင်းဟန်ဤစိတ်ထားအတိုင်းဖြူတာမဲတာလှတာမလှတာအပထား၍သားဟုတဲ့အချစ်ဖြင့်ရင်တွင်းမဆန့်အောင်အချစ်စိတ်တွေအပြန့်အနှံတက်လျက်ရှိနေပါတယ်မိတွင်မှာရုပ်ရည်မကွဲသေးပေမဲ့လည်းတဖြည်းဖြည်းလသားကလေးဖြစ်လာတဲ့အခါမှာကလေးရဲ့ရုပ်အသွင်ဟာပုံအစင်းချာနာစွာပေါ်ပေါက်လာခဲ့ပြီဖြစ်ပါတယ်မိခင်ဖြစ်သူရည်ရည်ထက်ကိုဖခင်ဖြစ်သူမင်းဟန်မှာကလေးရဲ့ရုပ်အသွင်ကိုကြည့်ပြီးစိတ်တွေဟာဖြစ်ပြီးအထက်ခါများစီသို့ပျော်ရွှင်ဝမ်းမြောက်ခဲ့သလောက်ယခုအခါမှာစိတ်နှောက်ပြီးအုံနှောက်ထဲမှာရှုပ်ထွေးလာခဲ့လျက်ရှိပါတယ်ငါသားဟုအာရပါရချစ်ခဲ့သလောက်ကလေးရဲ့ရုပ်ပုံကိုမြင်ရတဲ့အခါမှာတော့ရှက်စိတ်ဝမ်းနည်းစိတ်တို့ဟာလှန့်လိုက်လှဲလဲကြီးဖြစ်ပေါ်ခဲ့ပါတယ်ရည်ရည်တယောက်လှုပ်ရက်လေခြင်းဟုအဆွေးကြီးဆွေကအချစ်ကြီးတလောက်လဲအမျက်မီးတောက်လောင်မိပါတယ်သို့တော်လည်းအထင်မှားပြီးတော့ရရက်ဆက်ဆက်မဆူရက်မပြောနိုင်ပဲအသေးထဲမှာကြိတ်ပြီးတော့ကလေးကိုမြင်တိုင်းငငေးကြီးကြည့်ပြီးတော့ဆွေးနေပါတယ်ဩရည်လေးရည်လေးအခုကတကယ်ရောချစ်ရဲ့လားထိုကဲ့သို့မချစ်တန်ကြီးနဲ့ဇနီးဖြစ်သူကိုမကြာခဏမေးမိတဲ့အခါမှာရည်ရည်တယောက်မှလည်းကလေးရုပ်ရည်အတွက်ရင်ဖြစ်သူကမိမိအပေါ်စိတ်ကွက်နေပြီဆိုတာကိုမပြောဘဲနဲ့သိနေပါဗျ။ဒါကြောင့်လည်းမျက်နှာသေးကလေးနဲ့ပဲချစ်ပါတယ်အကိုရဲ့။ရည်လေးအကိုကိုသိချစ်တာအကိုလည်းအသိပဲမဟုတ်လား။ထို့ကဲ့သို့အားငယ်တန်ကလေးနဲ့ပြန်ဖြေလိုက်ပါဗျ။ဒါဖြင့်ရည်လေးကအကိုနဲ့လွဲပြီးဘသူ့ကိုများထို့သူစကားအဆုံးမသတ်ပဲတန့်နေမိတဲ့အခါမှာမေးလို့ရင်အချက်ကိုတော့ရည်ရည်ကရိပ်မိပြီးဖြစ်တဲ့အတွက်မျက်ရည်ပြည့်နေတဲ့မျက်လုံးကြီးများနဲ့ဝမ်းနည်းလိုက်လဲစွာကြည့်ပြီးတော့အကူမေးလိုတာကိုရည်သိပါတယ်ရည်လေးဟာတစ္ဆာမဲတဲ့မိန်းမတယောက်မဟုတ်ပါဘူးအကူကလွယ်ပြီးဘသူတူတယောက်ကိုမှလည်းမချစ်ခဲ့ဘူးနောင်ကလည်းချစ်နိုင်လိမ့်မယ်လို့မထင်ပါဘူးအကူအထင်လွဲတာကိုတော့ရည်လေးဝမ်းနည်းလို့မဆုံးဘူးအကူရဲ့ထို့သူပြောပြီးလှက်လိုက်လဲလဲကြီးငိုပြစ်လိုက်တဲ့အခါမှာမင်းဟန်တယောက်ဟာမိမိပါရောပြီးတော့မျက်ရည်တွေဝိုင်းလာခဲ့ပါတယ်ကြီးကြီးကိုတနာစိတ်ပဲပြန်၍ရောက်သွားပြီးတော့မိမိကမမေးလိုက်ရင်အကောင်းသားဟုနောင်နာကြီးများရမိလျက်ကဲကြီးလေးရဲ့မငိုပါနဲ့အကူကတက်တက်နဲ့အထင်မှားပြီးတော့မတရားဆွတ်ဆွဲနေတာလည်းမဟုတ်ဘူးကြီးလေးရဲ့သားကလေးကိုကြီးလေးပြန်ကြည့်စမ်းပါဦးအကူရုပ်ရည်နဲ့တကွက်ကလေးမှမတူတာထားပါဦးကလေးဖေကမြန်မာလူမျိုးပါလို့ပြောရင်ပြောတဲ့လူပဲအယူဖြစ်မယ်ထိပါအောင်ကွယ်တကယ်ကပ်ပလီကလေးပါလားအကူသားရဲ့လို့အကူကတအားချစ်ချင်ပေမဲ့လည်းမချစ်ရဲတော့အောင်ရုပ်အစင်းကကွဲပြားနေတာမြင်ရတော့ရင်နဲ့အဆွေးကြီးဆွေးရတယ်။ရည်လေးအကူနေရာမှာဝင်ကြည့်မယ်ဆိုရင်ကိုချင်းစာတက်မှာပါ။အခုလေရည်လေးအပေါ်မှာအချစ်မရော့ပါဘူး။ဒီလိုဖြစ်ရလေချင်းဆိုပြီးယူကျုံမရရည်သာဖြစ်နေမိတာပါ။ကဲကဲမငုံနဲ့တော့။ချော့မော့နှစ်သိမ့်ပေမဲ့လည်းရည်ကြီးမှာထိုးတို့မိမိအပေါ်ဆွဆွဲချက်တင်လိုက်သည်ကပင်ခါခါတီတီအခံရခက်ပြီးတော့နာကြီးရှက်ကြောက်ကရည်လေးကဘသူနဲ့မှမဖောက်ပြပဲနဲ့ဘလို့လုပ်ပြီးဝန်ခံရမှာလဲအကိုရဲ့အကိုထင်တယ်လို့ကလေးရုပ်ရည်အသွေးအမွေးကတက်တေခံနေပေမဲ့ရည်လေးမှာအကောင့်ထဲပြเสียတကယ်မရှိလို့ဒီဝတ်ကြွေကိုခံရတော့မှာပဲအကိုရဲ့ဘုတ်မကင်းလို့သာအခုလိုစိတ်ဆေးရခြင်းဖြစ်ရတာပဲကိုလင်ကိုသားအထင်မှားเสียဖြစ်ရတယ်လို့ဖြေပြီးမျက်ရည်နဲ့မိဖွဲ့ယုံပဲရှိပါတော့တယ်ဒီကလေးကအကိုသွေးစစ်မှန်ပါရဲ့နဲ့ဘလို့နီးနဲ့ကပ်ပလီကလေးဖြစ်သွားတယ်ဆိုတာကိုရည်ရည်လည်းမစင်းစားနိုင်အောင်ပါပဲထို့သို့ပြောကမောင်မင်းဟန်နဲ့ညာကစားကကပ်ပလီရုပ်ကြီးကိုကြည့်မိတိုင်းထူးကြပုံအိမ်မက်မက်၍မျက်စိတွင်ဖြောင့်မရအောင်နေညာမြဲထင်မြင်ပုံကပ်ပလီရုပ်ကြီးမှာမိမိကိုပိုးနေရင်ကားမှောက်၍သေဆုံးသွားတဲ့မောင်စိန်တင်ဆိုသူနှင့်ခွဲ၍မရအောင်တူသောလူတစ်ယောက်ကညာတိုင်းညာတိုင်းအယုံနောက်မှထွက်လာပြီးခြေစကားကြိုက်စကားပြောသည်ဟုအိမ်မက်သဖြင့်အရင်ကပင်အရေးအမွဲဖွင့်ပြောပူးကြောင်းတို့နှင့်အိမ်မက်များကိုအကြောင်းပြ၍လဲကပ်ပလီရုပ်ကြီးကိုမကြာခဏကြည့်မိခြင်းမကြည့်မိသည့်တိုင်အောင်လဲထိုကပ်ပလီရုပ်ကြီးမှာမိမိရဲ့မျက်လုံးထဲမှာမ
မပြောင်းမပြက်အမြဲထင်မြင်နေခြင်းများကိုပြန်ကြားပြောဆိုမိသည့်တိုင်အောင်မောင်မင်းဟန်တယောက်ကတော့မယုံကြည်နိုင်ပေ။ချီတီရဲ့ရောက်ဖောက်ပြန်မှားယွင်းမှုမပြုဘဲဤအခြေအနေလောက်ရုပ်ရည်ကွဲပြားခြားနားတဲ့သားတယောက်ငွေးနိုင်ရန်အကြောင်းမရှိဟုအယူရှိပြီးတော့စိတ်မချမ်းမသာကြီးဖြစ်၍နေပါတယ်။ရီကလည်းမောင်မင်းဟန်တယောက်မိမိအပေါ်မှာမယုံမကြည်ဖြစ်နေ၍ဘလို့မှပြော၍လဲဝိဝါဒမကွဲနိုင်အောင်ဖြစ်လျက်စိတ်အညစ်ကြေးညစ်နေရှာသည်ကိုမြင်တွေ့ရတိုင်းမျက်ရည်ဝိုင်းသောမျက်လုံးကလေးများနှင့်အပြစ်ရှိသောကလေးငယ်များပမာမျက်နှာညှိုးငွေစွာနှင့်ပင်တော်ရမှာလင်မယားနှစ်ယောက်လုံးကုပ်၍နေထိုင်ကြတဲ့အတွက်ရှေ့ရခင်ကလိုစီစီလုံးလုံးတပြုံးပြုံးနှင့်ငိုးမဆုံးလေမဆုံးချစ်ခဲ့ကြသည့်အချစ်မောင်နှံတို့ရဲ့အိမ်ဟာခြောက်သွေ့သွားပါတော့တယ်။တအိမ်ထဲနေဖြစ်၍မတွေ့ခြင်းမမြင်ခြင်းတော့လေလေးဘက်ထောက်ကလေးသွာလာစားပြုတ်နေပြီဖြစ်တဲ့သူ့ရဲ့သားကလေးဟာအိမ်အနှံ့အပြားလျှောက်သွားနေရကနေမောင်မင်းဟန်ကိုဝူဝူဝဝနဲ့ကြောပေါ်ကိုလာလာတွေ့တက်နေတဲ့အတွက်ဒါဆိုတဲ့အချက်ဖြင့်လက်တင်ခံပြီးချီပိုးမိပြူတိုင်းကပ်ပလီလူရိုင်းမျက်နှာကသာမြင်နေရတဲ့အတွက်ရင်ထဲ၌စိုးမိသွားပါတော့လေထို့ကြောင့်လည်းမမြင်ကြရဖြစ်တဲ့ဆေးရုံအလုတ်ခန်းတွင်သာတနေ့လုံးအချိန်ဖြုံးနေမိပါတော့လေရှေးရခင်ကအလွန်မြတ်နိုးစုံမလှ၍မှန်တင်စပွဲအနီးမှာအလှထားခဲ့တဲ့ကပ်ပလီရုပ်ကြီးကိုလည်းမြင်ရတဲ့အခါတိုင်းမှာသားကပ်ပလီလေးကိုသတိရပြီးစိတ်မချမ်းသာမှုကိုတိုးဆွပေးနေသည်ဟုအထင်ရှိတဲ့အတွက်စိတ်နာနာနှင့်ပင်ထိုနေရာမှအမျက်တလို့မထားတော့ပဲနှိမ့်ကြရာနောက်ဖေးမိဖို့ပဲသူ့ရဲ့မျက်စိကြွယ်ရသူပို့ထားလိုက်ပါတော့တယ်။နောက်ဆုံးတွင်ဒင်းတို့သားအမိကိုမတွေ့ရရင်အေးရောဟုစိတ်ပြေလက်ပြောက်သဘောနဲ့ဆေးရုံအလုတ်ခန်းမှာပဲညာအိပ်ပြန်ပါတယ်။အတိမိတ်ဆွေများနဲ့တကွာလက်အောက်ဆီယာမများဆေးရုံအလုတ်သမားများမှာဆရာမမောင်မင်းဟန်အမှုရာထူးခြားစွာပြောင်းလဲနေသည်ကိုအထူးအထွေတော့အံ့ဩ၍မနေကြပေ။သူမယားမြောက်မထားသည်ကိုမွေးလာတဲ့သားကတတ်သိခံနေလို့တို့ဆရာဝန်တော်ဒိန်းတလိမ့်နဲ့ဖမ်းပြီးစိတ်မချမ်းမသာဖြစ်နေသည်ဟုသိရှိကြပြီးဖြစ်တဲ့အတွက်ဆရာဝန်မောင်မင်းဟန်ကိုသာတနာကျင်လာကြပြီးတော့ရီကိုတော့ရုပ်ကလေးလှသလောက်အချင်းဖောက်ပြတဲ့မိန်ကလေးဟုတယောက်ပါးစပ်တယောက်နဲ့တတိယကနိုင်ပက်လက်မျောလှုပ်လိုက်ကြပါတယ်ထို့ကဲ့သို့ဆေးရုံမှာနေရောညပါလာနေခြင်းမှာရီတယောက်လည်းလင်းမြောင်နဲ့ဆက်သွယ်ခွင့်ရနိုင်ရန်အတွက်ဖန်တီးထားတဲ့ကဲ့သို့ရှိသည်ဟုတွေးပြီးတနေ့နေ့မှာတော့ချောင်းဖန်းရန်အကြံရပါတော့တယ်ထို့သို့အကြံရလင်ပင်အိမ်တွင်ထမင်းချက်သောအစီကံများအားဒီတို့ကြိတ်မှပြီးရည်ရည်ထံသို့တင်းတင်းညံ့ညံ့မိသူမိဝါထွက်ဝင်သွားလာသည်ကိုအမဲဆောင်ကြည့်လျက်အကြောင်းထူတာနဲ့တပြိုင်နက်လာပြောရမည်ဟုမှာထားပါတော့တယ်မောင်မင်းဟန်ရဲ့အစီအမံကိုမသိရှာတဲ့ရည်ရည်ကတော့အိမ်မှာသားကလေးနှင့်အမဲတန်းဆွေးပြီးတော့နေရရှာပါတယ်ရည်ဟာအိပ်ပြက်အစားပြက်ဖြစ်ပြီးစိတ်ထောင်းကိုကြီးရုပ်ရည်ပျက်စီးပြီးတော့အမဲအူကြီးပုံပေါက်ပြီးအသားရည်များခန်းချောက်လျက်ရှိနေပါတယ်။ထို့ကဲ့သို့အဆွေးကိုစီနှင့်ရှိနေကြစဉ်မှာတနေ့တွင်မောင်မင်းဟန်ရဲ့အခန်းအတွင်းကိုအိမ်မှထမင်းချက်အစီကံမောင်ဖိုးမှန်ကပြာကြီးပြာရဝင်လာပြီးတော့ဆရာဟုတီတိုးခေါ်လိုက်ရာမောင်မင်းဟန်ကမော့ကြည့်ပြီးတော့လာပုံထူးနေတဲ့အတွက်အကြောင်းထူးပြီးဟုတွေးမိပြီးအနီးမှထိုင်ခိုင်းပါတယ်။ဘာလဲဟေးဖိုးမှန်အကြောင်းထူးတဲ့ဆရာရဲ့ဘလို့ထူးတာလဲအဆောင်တော်ကူးလာသလားအဲ့ဒါလို့လူတော့မမြင်ရဘူးဒါပေမဲ့မိုးလင်းတော့ခြေရလက်ရတွေတွေ့တယ်။ဘာခြေရဘာလက်ရတွေလဲ။မနဲ့ကြိုင်မိဖို့တကာပွင့်နေတယ်။အိမ်ထဲဝင်တဲ့တကာလည်းပွင့်နေတယ်။ထမင်းစားကန်းနဲ့ကြောင်အိမ်ထဲကရှိသမျှစားစရာတွေလည်းပြောင်းရောဗျာ။ကျွန်တော်ကသခိုးဝင်နဲ့မှတ်လို့မမကိုပြောတော့လေ तू ကမသိဘူး။ညကငါမအိပ်ပါဘူးတဲ့။လူတန်လည်းမကြဘူးတဲ့။အဲ့ဒါနဲ့နေနေတာအခုဒီလိုကြီးဖြစ်တာ၄-၅ရက်ရှိပြီဆရာရဲ့။ကျွန်တော်လည်းမမကိုတော့မတင်ကြခြင်းဘူးဗျာ။မင်းဆောဆောဘာဖြစ်လို့လာမပြောတာလဲ။ဘယ်ကတခိုးကလာမှာလဲကွာ။သူ့လင်ငယ်အချောင်တက်လာတာဖြစ်မှာပေါ့။အစားအသောက်တွေပြောင်းကုန်တာကလည်းသူ့လင်ကိုစေတနာရေစီးကမ်းပြိုလိုက်ပြီးကျွေးမွေးနေတယ်ဖြစ်မှာပေါ့။တဲ့တော်တဲ့မရပဲ။လင်ကြီးလှုပ်စာကိုလင်ငယ်ကိုသွားပြီးတရားနေလိုက်တာ။အော်မိကြီးမိကြီး။လင်ကြီးမရှိတဲ့အခိုက်မှာလက်ရဲဇက်ရဲနဲ့လင်ငယ်ကိုအိမ်ပေါ်တင်ပြီးတော့ပစ္စည်းတွေနဲ့ရက်ရောပေးကမ်းနေတာ။သူတို့မိအောင်ဖမ်းပြီးတော့ခက်ကြမ်းကြမ်းရိုက်ပြီးနှင်ထုတ်ပြစ်ရမယ်။ဒင်းလင်ငယ်ကိုလည်းတခါတည်းမရခိုးဆက်သိမ်းပေးလိုက်မယ်။ထို့ကဲ့သို့လက်တီတဝဲဝဲခါက6လုံးပြူကိုတဆန်းဆန်းနဲ့ဒင်းတလိမ့်နဲ့ဖမ်းယူနေရှာပါတယ်။ကဲဖိုးမှန်မင်းပြန်တော့ဒီနေ့ညငါကိုယ်တိုင်လာဖမ်းမယ်။သူတို့သားအမိအိတ်ရဝင်လို့ရှိရင်မင်းအိတ်တဲ့ဘေးတကားလေးကိုအသာမင်းတို့မထား။ငါမင်းအိတ်တဲ့အခန်းထဲကနေချောင်းကြည့်မယ်။ဟုတ်ကဲ့ခင်ဗျာ။ဟောဒါနဲ့ဆရာကိုကျွန်တော်တခုတတိပေးပါစေ။တကယ်လို့မတော်မတည့်ရင်မြင်တွေ့နေတဲ့အခါဆရာကဒေါသအလျောက်တိတ်ပြီးလက်မလွန်သွားအောင်လို့တတိထားပါဗျာ။စိတ်ဆိုးတင်းတဲ့လောက်တော့ဆိုးတာပေါ့။ဒါပေမဲ့အလွန်ကြုံဖြစ်မိရင်နှစ်ချင်းနှစ်ဆရာပဲအနစ်နာခံရမှာ။ဗ
ဘာမဟုတ်တာနဲ့ကိုကိုကိုထိခိုက်ဆုံးရှုံးအောင်တော့မပြုတ်နဲ့နော်လောကမှာမိမတွေပေါ်ပါတယ်ဆရာရဲ့သူ့အပြစ်ထင်ရှားရင်တရားနည်းလမ်းတိုင်းကြွားပစ်လိုက်ပြီးရင်အစ်တတယောက်ယူတာပေါ့ဆရာလိုအလုတ်ကိုင်းနဲ့ဂုံတရေရှိလူတယောက်မှာစိုက်ရမိမကိုခေါင်းခေါက်ပြီးယူနိုင်ပါတယ်ထို့ကဲ့သို့ငယ်မွေးချံပေါက်တပည့်ရင်းတူဖြစ်တဲ့အာလျော်စွာဆရာကိုချစ်ခင်ကျင်နာသူလည်းဖြစ်သဖြင့်သတိပေးသင့်သလောက်ပေးနေပါတော့တယ်မောင်မင်းဟန်လည်းတွေ့တွေ့ချင်းငေးယူနားထောင်နေပြီးမှမျက်လုံးအိမ်ထဲမှာဆွတ်ဆူထိုင်းမှိုင်းလာပြီငါဟာဒီလိုဒုက္ခမျိုးတွေကြောက်လွန်လို့ဒီအွေရောက်အောင်လူပြိုကြီးလှုပ်လာတာဒီကောင်မလေးနဲ့တွေ့မှစိတ်တိုင်းလေးကြသူကလည်းလိမ်မာတော့ငါ့မှာချစ်လိုက်ရတာတနာလဲတနာနဲ့လက်ရွေးစင်မရဆိုပြီးတော့ယူလိုက်မိတာကွယ်ခုလောက်ပို့ဆိုးပတ်ဆက်ကြီးတစ္ဆာဖောက်မှငါကတော့တီးခံနိုင်မလားဘာပဲဖြစ်ဖြစ်ကွာသွားမင်းလာပြီးတရားချမနေပါနဲ့ငါဒေါသအလျောက်လွန်မိရင်လည်းအရေးမကြီးပါဘူးသူတင်ကိုတေးရတဲ့ထုံးစံအတိုင်းစောစောတင်စောစောအိတ်ရတယ်တဲ့ဖိုးမှန်တယောက်လည်းမိမိရဲ့ဆရာအတွက်စိတ်မကောင်းဖြစ်လျက်နေမြင်ပြန်လာခဲ့ရပါတယ်ထိုညအဖို့တော့တိတ်ဆိတ်မဲမှောင်ပြီးကြဲအောင်လိုက်အောင်ကလေးများမထင်ပဲကောင်းကင်မှာမိုးသားတိမ်ခဲတို့ရဲ့လွှမ်းမိုးအနိုင်ကျင့်ခြင်းကိုခံထားရပါတယ်ဆရာဝန်မင်းဟန်နေတဲ့အိမ်ကလေးဟာလည်းမမိန်တမိန်လင်းနေတဲ့လသာမှန်အိမ်မီးရောင်ကလေးဟာအားမရှိသလိုမထီတထီနဲ့တောက်နေပါတယ်အချိန်ကည9နာရီနဲ့10နာရီကြာခန့်ရှိပြီဖြစ်ပါတယ်ဖိုးမှန်ရဲ့အခန်းကနေ6လုံးမျိုးကိုရမ်းထိုးပြီးတော့အစင်သစ်စောင့်နေတဲ့မောင်မင်းဟန်လဲရီရီတို့သားမိအိတ်ရာတန်ကရင်စီမှတကြွီကြွီနဲ့အဆက်မပြတ်မိသန်းတို့ကို10နာရီထိုးသည့်တိုင်အောင်ကြားနေရတဲ့အတွက်ဟေးဖိုးမှန်အခန်းထဲမှာစောစောလေးကရောက်နေပြီထင်တယ်တန်ကရင်မိရဲ့အတန်မိရီတယောက်တည်းအတန်မဟုတ်ဘူးနေရတာထွေးလာလုံးလာနဲ့အကြည်စားတန်နေကြပုံရတယ်။လာ။တကားဘောက်ကသွားချောင်းကြည့်ရအောင်။ဟာမလာသေးပါဘူးဆရာရဲ့။ကျွန်တော်တည်တည်ချာစောင့်ကြည့်နေတာပါ။မလာတာအမှန်ပဲ။မမမအိပ်သေးလို့လူးလွတ်နေတာနေမှာပါ။သွားပြီးချောင်းမြောင်းကြည့်ရင်ရိတ်မိသွားလို့အလကားနေရင်ကျွန်တော်တို့အကြံပြတ်နေအောင်မယ်။ခဏငြင်းငြိမ်းသာနေပါဆရာရဲ့။ချိုကဲ့သို့ဘိုးမှန်ကတားမြစ်ပိတ်ပင်ထားတဲ့အတွက်မောင်မင်းဟန်လည်းအခန်းပြင်ဘက်ကိုထွက်မလာတော့ဘူး။ခန်းတွင်းကအတန်ကလည်းတကြွီကြွီနဲ့အတန်ကြအဆက်မပြတ်ဆူညံနေရကနေပြီးတော့ရီရဲ့အတန်ဖြင့်အမလေးဟုခတ်အုပ်အုပ်တခုနဲ့ညီးလိုက်ပြီးတဲ့အခါမှာမိကိုရေနှင်းတက်လိုက်သလိုဖြတ်ခနဲနဲ့ငြိမ်သက်တိတ်ဆိတ်သွားပါတော့တယ်။ဆေးရုံရဲ့အနောက်ဆူဆူစီမှလည်းခေခနဲနဲ့ငှက်ဆိုးထိုးတံကိုကြားလိုက်ရတဲ့အတွက်ဖိုးမှန်ဟာခေါင်းပုတ်လောက်ကြီးသွားတယ်ဟုထင်မိနေပါတယ်။တဲ့အိမ်လုံးကတော့အကြတန်ကိုမင်းကြားရလောက်အောင်တိတ်ဆိတ်ငြိမ်သက်လျက်ရှိပါတယ်။၁၇နှစ်ထိုးပေမဲ့လည်းအကြောင်းကတော့မထူသေးပြီ။တိတ်ဆိတ်မြဲတိတ်ဆိတ်နေတဲ့အတွက်ကြောင့်ဟေးဖိုးမန်ဒီနေ့ညလာမှလာပါတော့မလားကွာ။ငါချောင်းဖန်းနေဆိုတော့ရိတ်မိလို့မလာတာလား။ထိုးခဲ့သူတီးတိုးလေတန်နဲ့ပြောတဲ့အခါမှာဖိုးမန်ကလည်းစဉ်းစားနေပြီးမှစောသေးလို့ထင်နေဆရာရဲ့။လာတော့လာမှာပဲ။ဘာဖြစ်လို့လဲဆိုတော့မနှက်တိုင်းတကားပွင့်ချင်ရတာ။အစာအတော့တွေလည်းပျောက်ချင်တာပျောက်နေတာပဲထို့ကဲ့သို့တီတိုးပြန်ပြောနေတဲ့အတွက်မင်းဟန်လည်းတိတ်တဆိတ်နဲ့နားဆွင့်နေရပြန်ပါတယ်ထို့တော့တွင်မှာနောက်ဘက်ခံမှာရုတ်တရက်ခြေတံတစ်ခုတိတ်ငနဲ့ကြားလိုက်ရတဲ့အတွက်မှုံမီးတဲ့မီးရောင်အောင်ပါပဲဖိုးမှန်နဲ့မောင်မင်းဟန်ဟာတယောက်မျက်နှာတယောက်ကြည့်မိကြပါတယ်ဟောခြေတံကြားပြီဆရာအตาငြိမ်နေနော်ထို့သို့ဆိုပြီးဆရာတစ်ပည့်နှစ်ယောက်ငြိမ်ဝတ်စွာနဲ့စောင့်နေကြပါတယ်မင်းဟန်ကတော့ခါးကြမ6လုံးမျိုးကိုတဆန်းဆန်းနဲ့ဖြစ်နေရကနောက်တစ်ချိန်နောက်ဖေးကန်းစီမှာခြေတံတစ်ချက်ချက်ကြားရတဲ့အခါမှာအသက်ပင်ပြင်းပြင်းမရှူပဲနားဆိုင်ဝင်နေပါတယ်။အတန်ဟာလည်းအဆက်မပြတ်ကြားရကနေ6ခနဲ့တကားပေါက်ဖွင့်တံတစ်ခုပေါ်လာပြီးတော့အတွင်းဘက်မှာရှိတဲ့ထမင်းစားကန်းစီမှာခြေလှမ်းတဲ့အတန်ကိုနီးကပ်စွာကြားရပြန်ပါတယ်။ဆရာထမင်းစားကန်းနဲ့ရောက်လာပြီအတန်နေထိုကဲ့သို့ဖိုးမှန်ကတီးတိုးပြောတဲ့အတွက်ငြိမ်သက်စွာဆောင်စားနေကြပါတယ်။သမင်းစားကန်းထဲမှာကြားရတဲ့ခြေတံဟာနိုင်ယူဝက်မြလှုပ်ရှားသွားလာနေပြီးတော့ထို့သို့သွားလာနေတဲ့အထဲကပင်စားစရာအစားအစာထားတဲ့ကြောင်အိမ်ဖွင့်တံပိတ်တံတို့ကိုဂျူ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 ဝါးစားတံများပါထပ်မံပြီးကြားရပြန်ပါတယ်သမင်းစားကန်းထဲမှာကြားရတဲ့ခြေတံလည်းနိုင်ယူဝက်မြလှုပ်ရှားသွားလာနေပြီးထို့သို့သွားလာနေတဲ့အထဲကပင်စားစရာထားတဲ့ကြောင်အိမ်ဖွင့်တံပိတ်တံများကိုကြားရပါတယ်ထို့နောက်မှာဂျူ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 နဲ့ဝါးတံစားတံများကိုလည်းကြားရပြန်ပါတယ်ပဲနဲ့လေကွာတဲလူဘာဝပါလားသူ့အိမ်သူ့ရာကြာနေတာပဲငါတော့တီးမခံနိုင်ဘူးဟဲ့
အသေးမတတ်ရင်တော့မပြေးနိုင်အောင်ခြေတလုံးယူကျိုးအောင်လို့ဆော်ပစ်မယ်။မောင်မင်းဟန်တယောက်လည်းထိုကဲ့သို့ပြောလျက်လက်ထက်ကတနတ်ကိုမောင်းဖြုတ်ရန်အစဉ်သက်ကင်ပြီးတော့အခန်းတွင်းမှတူးထွက်မိတကယ်ကယ်လှုပ်နေတဲ့အတွက်နေပါဦးဆရာရဲ့ဝင်လာပါလိမ့်မယ်။ဒီအခန်းထဲရောက်မှတခါတည်းမိလောက်တဲ့နေရာကိုရွေးချယ်ပြီးပစ်တာပေါ့။ထိုကဲ့သို့ဖိုးမှန်ကချော့မော့ပြီးဆွဲထားရပါလေ။ထိုခိုက်မှာခြေတံတစ်ချက်ချက်ပေါ်လာပြန်ပြီးတော့ထမင်းစားကန်းနဲ့ဧကန်ကိုကူတယ်တကရွက်ကိုတိုးပြီးဖွင့်ရန်ကြိုးစားနေတာကိုတွေ့ရပါတယ်။ဟောလာတော့မယ်။ဆရာကြည့်နေဟိုဘက်ကနေပြီးတကဟောက်တွန်းတွန်းပြီးစမ်းနေတယ်။ဖိုးမှန်ကထိုတို့ပြောပြီးစိတ်စောကြီးစွာနဲ့ကြည့်နေအခါမှာမောင်မင်းဟန်တယောက်လည်းဒေါသကြီးစွာထွက်ပြီးတော့ခြောက်လုံးပြုတ်ကိုမြဲမြံစွာစုပ်ကန်လျက်ပင်မျက်တောင်မခတ်တမ်းစူးစိုက်ပြီးကြည့်နေပါတယ်။ထိုတို့ကြည့်နေရမှာမယိုးမယွားဖြစ်လာပြီးပုံးကွယ်ရမှာငိန်ဝတ်စွာစောင့်မနေနိုင်တော့ပဲတရွာရွာလှုပ်ရှားနေတဲ့တကားအနီးကိုတဖြည်းဖြည်းတိုးလာမိပါတယ်။သူနဲ့လည်းလှုပ်ရှားနေတဲ့တကားဟာပွင့်လာပြီးတော့ခြောက်လုံးပြူနဲ့တအားပစ်ထဲလိုက်ပြီးဟူခဲနေသူမောင်မင်းဟန်တယောက်အနောက်ကိုပက်လက်လန်လဲတော့မလောက်အောင်ပင်ထိတ်လန့်တုန်လှုပ်သွားပါတယ်။သူ့ရဲ့အထင်ကတော့သူ့လိုကိုယ်လိုလူသားတယောက်ဟုတွေးထင်ပြီးတော့တရွေးမှကြောက်စိတ်မဖက်ခဲ့ပေမဲ့လည်းယခုမြင်ရတဲ့လူကတော့လူသားစင်စင်မဟုတ်ပဲလူမဲလူနဲ့လူတပတ်ကြီးဖြစ်နေတာကိုရှေးဥစွာတွေ့မြင်လိုက်ရပါတယ်။ထို့လူမဲလူနဲ့ကြီးဟာအချားမဟုတ်ပဲမိမိကအမျက်တနိုးအလှထားခဲ့ပူတဲ့လူရဲ့အရက်မောင်းထက်ပိုမူထွားကျိုင်းလှတဲ့ကပ်ပလီအယုတ်ကြီးဖြစ်ပြီးတော့၎င်းအယုတ်ကတပ်ဝင်လှူရှားလာခြင်းဖြစ်တဲ့အတွက်လန့်ဖြန့်သွေးပြတ်တော့မိခဲ့သူဖြစ်သွားပါတော့တယ်။ကပ်ပလီအယုတ်ကြီးကတော့ဧခန်းအတွင်းကိုလှမ်းဝင်လာပြီးတဲ့နောက်မှာမင်းဟန်နဲ့ဖိုးမှန်ကိုတွေ့မြင်ပြီးတော့ပြူပြဲဖြူဆွတ်တဲ့မျက်လုံးကြီးဟာမိခဲ့တမျှအယောင်တွေထလာပါတော့တယ်။ဖြူဖွေးတဲ့သွားကြီးတွေကိုဖျဲပြီးရှာနီနီရဲရဲနဲ့နှခမ်းမဲကြီးကိုတစ်ချက်တစ်ချက်သိမ့်လိုက်ပါတယ်။ထိုပုံဟာဆာလောင်မသိရမှာသားကောင်ကိုမြင်တဲ့ကြားရဲကြီးအလားတရံတူလှပါတယ်။မင်းဟန်နဲ့ဖိုးမှန်တို့မှလည်းကြောက်ရွံ့ထိတ်လန့်ခြင်းနဲ့အတူကြက်တီတီနေရကနေပြီးတော့ရုတ်တရက်အသက်ကိုကာကွယ်ရန်တတိယကြလာပါတယ်။ဒါကြောင့်မို့လဲအနောက်ကိုအမြန်ဆုတ်ခွာပြီးတော့ဆရာဒီလိုနေလို့တော့မဖြစ်ဘူးပြစ်ပါ။အယုတ်ကြီးကိုတရေစီးနေတာဆရာရဲ့မြ мян ပြက်မှတရေကလန့်ပြီးထွက်ပြီးမှထို့သူဖိုးမှန်ကပြပြတလဲလဲပြောမှပဲခြောက်လုံးမြူကန်ရင်နဲ့ကြောက်ရွံ့ထိတ်လန့်နေတဲ့မောင်မင်းဟန်လဲတတိယလာပြီးအတင့်ကင်ထားတဲ့ခြောက်လုံးမြူနဲ့ဒိုင်းကနေ၃လေးချက်ဆက်၍ပြစ်လိုက်တဲ့အခါမှာကပ်ပလီအယုတ်ကြီးဟာဖြက်ဖြက်လူဆွဆွခုံပြီးတော့၃လေးပတ်မြခြာလက်ပတ်လဲပြီးကျမ်းပြင်ပေါ်မှာပုံရက်သားလဲကျသွားပါတယ်တနတ်တန်ကြောင့်ဆေးရုံကလူများနဲ့အရက်သားများဝိုင်းအောင်ရောက်လာပြီးတော့မောင်မင်းဟန်လဲကပ်ပလီအယုတ်ကြီးကိုတွေ့မြင်ရပုံများအစအဆုံးပြန်၍ပြောပြပါရယ်အယုတ်ကြီးရဲ့အနီကိုတိုးကပ်သွားရောက်ပြီးကြည့်ရှုတဲ့အခါမှာတော့ခြေထောက်နှစ်ဖက်စလုံးဟာတနတ်ဒဏ်ရာများနဲ့ကျိုးပဲ့ပျက်စီးနေပြီးတော့ရင်ဝစည်းကုံအဆရှိတဲ့နေရာတွေဟာတနတ်ကြည်စံထိမှန်ပြီးကွဲအပ်ပေါက်ထွက်ကတစ်သားစာများဖွာလန်ကျဲနေတာကိုတွေ့ရပါရယ်မျက်လုံးကြီးကအယုတ်ဖြစ်တဲ့အားလျော်စွာငကိုပဂရိအတိုင်းဖြူဖြူဖွဖွေးကြီးပြဲလျက်ရှိပြီးတော့စိစိကြည့်လျင်ကြောက်စရာကြီးဖြစ်ပါရယ်သူရဲ့တွဲတဲ့နှခမ်းကြီးတွေဟာဘီစကုတ်မုတ်အစနာများကြောင်အိမ်ထဲကညီဦးရံမှာထည့်ထားတဲ့ကြက်သားကျော်စိတ်သားအစရှိတဲ့ဟင်းဖက်အစနာများကိုတွေ့မြင်ရတဲ့အတွက်ကြောင့်အားလုံးအံ့အားသင့်ပြီးတော့ကြောက်ရွံ့မဆုံးနိုင်အောင်ရှိနေကြပါတယ်။ဖိုးမှန်လည်းကြောင်အိမ်ကြီးဟာဟာလာဟင်းလင်းပွင့်နေပြီးတော့ညဘက်ကတင်းစီထားတဲ့အစာအစာတွေပြောင်းတလင်းခါနေတွေကိုတွေ့ရမှာပဲ။လွန်ခဲ့သောနေ့ရက်များကအစာအစာများဆက်တိုက်ပြောက်ဆုံးလာခဲ့သည့်များကိုယခုမှပဲလက်တယ်ပေါ်လာပြီးဖြစ်ပါတယ်။လူတိုင်းကလည်းကြောက်ရွံ့ခြင်းနဲ့ရှင်ပြီးတော့အံ့ဩလျက်ရှိနေကြပါတယ်။အယုတ်ကအယုတ်ဖြစ်ပါလျက်ဘဲကဲသူတက်ဝင်လှူရှားသွားလာပြီးတော့ဘဲနီးမြင့်များအစာအစာများကိုစားတောက်နေသည်နီးဟုမတွေးတတ်အောင်ဖြစ်နေပါတော့တယ်။အချို့ရှိမိနောက်မိဗဟုသုတအကြာမြင့်ရှိသူတို့ကတော့ဤအယုတ်ကြီးထားသောနေရာဟာသားစိန်ငါးစိန်အညီများထားရတဲ့နီးဆက်တဲ့အတွက်ကြောင့်အပမှိနေမိထင်ကြောင်းပြောပြကြပါတယ်။ဒီအခါမှာမောင်မင်းဟန်ကလည်းအတန်းကြာစဉ်းစားနေရကနေပြီးတော့ဟုတ်ချင်လဲဟုတ်မှာပဲဒီအယုတ်ကြီးကိုထမင်းချက်တဲ့အခန်းနဲ့ထမင်းစားတဲ့အခန်းကြားအဆောင်ကူးကလေးမှာပို့ထားတာအတော်ကြပြီဖိုးမှန်ဟင်းအိုးပြင်မှုအသားငါးတွေတုံးတက်တဲ့အခါဒီအယုတ်နာမတ်တက်စပွဲလေးပေါ်မှာလှုပ်တာထို့သူပြောပြမှာအလုံးကလည်းဟုတ်ပါတယ်ဒါပါပဲအယုတ်မှာအစိမ့်တည်းဝင်နေပြီးတော့စားစရာရှိလို့တဖြည်းဖြည်းအတင့်ရဲလာတာသူအခိုက်မှာအချို့ကဆရာဝန်ကတော်ကလေးကြီးကြီးကိုတတိယကြပါတယ်ဒီအခါမှပဲမောင်မင်းဟန်လည်းကြောက်စိတ်တွေပြေပြီးတော့ကြီးကြီးကိုတတိယမိပါတယ်တပြိုင်တည်းပင်ကြီးကြီးကိုတတိယတကယ့်သူပဲ၎င်းရဲ့နောက်ဆက်တွဲဖြစ်တဲ့ကြီးကြီးရဲ့သားငယ်ကပ်ပလီကလေးကိုပြေး၍တွေးမိကြပါတော့တယ်ကပ်ပလီအယုတ်မှာအစိမ့်တည်းဝင်စည်းနေတာနဲ့
ရီကကပ်ပလီကလေးမွေးလာရခြင်းကိုဆက်လက်ပြီးတော့တွေးမိကြပါတယ်။ကပ်ပလီယုတ်ကြီးနဲ့ရီရီနဲ့ဟာတနည်းအားဖြင့်ဆက်သွယ်ရမည်ဟုစဉ်းစားမိကြပါတော့တယ်။သို့တော်လည်းကပ်ပလီယုတ်မှာအယုတ်မျှတာဖြစ်တဲ့အတွက်တွေးတော်စဉ်းစားမိပြီးတော့စိတ်အရှုပ်ကြီးရှုပ်ကြရပြန်ပါတယ်။အားလုံးလည်းတပြိုင်တည်းစိတ်ကူးပေါက်ပြီးတော့ဂျိန်တက်နေရမှရီရီကရီရီဒီဘက်မှာဒီလောက်စူညံပြီးတနတ်တန်တွေကြားတာအဲ့ရမနိုးဘူးလား။ထို့သို့မေးကြတဲ့အခါမှာရီကြီးမနိုးခြင်းကိုပင်သင်္ကာမကင်းဖြစ်လာကြပါတယ်။မောင်မင်းဟန်လည်းရီကြီးမနိုးခြင်းကိုစိုးရင်ချင်းနဲ့ရှင်ပြီးတော့ပို၍မသင်္ကာလာပါတယ်။ဒီအခါမှာအခန်းထဲကခလေးငိုတံကိုကြားရတဲ့အတွက်တကားကိုသွားပြီးဆမ်းရမှာအတွင်းမှကလန်းချထားတဲ့ကြောက်ကြောင့်ရီကြီးဟုအော်ခေါ်ကြရမှာရုတ်တရက်ပြန်ထူးတံမကြားရပဲခလေးကသာလင်းတဲတဲမဲမဲနဲ့ငုံနေပါတယ်။အပြင်မှာခေါ်ကြသူများအလုံးကလည်းအတန်ကိုကျေနိုင်သမျှကျေအောင်အော်ခေါ်ကြပြီမဲ့လေရီကြီးတယောက်ကတော့မနိုးပြီ။မဖြစ်ဘူးဟေ့တကားကိုချိုးဖြတ်ပြီးဝင်ကြမှာပဲထို့သောဆိုကတကားကိုဓာတ်နှင့်ဖြတ်ချိုးဖွင့်လှစ်ပြီးတော့အရေးတကြီးဝင်အခန်းထဲသို့ရောက်လာကြပါတယ်ခလေးငယ်ဟာအိယာမှနိုးနေသည်အလားဆောင်းချုံကြားမှငုတ်တုတ်ကလေးထိုင်ပြီးမိခင်ကိုဖတ်၍နိုးစာခြင်းကြောင့်ငိုကြွေးနေတာကိုတွေ့ရပါတယ်ရီရီကတော့မလှုပ်မရှက်တဲ့ငြိမ်သက်စွာအိပ်ပျော်လျက်ရှိတာကိုတွေ့ရပါတယ်ဒီအခါမှာမင်းဟန်လည်းအနီးကိုတိုးသွားပြီးတော့ရီဟေ့ရီလေးအိတ်လှကြည့်လားကွယ်ထို့သောဆူဆူပြောပြောနဲ့လှုပ်ကင်နှူးလိုက်မှပဲအေးဆက်တောင့်တင်းနေတဲ့ကိုကလေးကိုထိမိတဲ့အတွက်ဟာကိုကျိုးတော့နဲပါပြီရီလေးအသက်မရှိတော့ဘူးထို့ကဲ့သို့အလန့်တကြားငိုတန်ပါကြီးနဲ့ပြောလိုက်တဲ့အခါမှာဝင်လာသူအားလုံးဟာလည်းယူကျုံမရကြီးဖြစ်ကြရပါတယ်မောင်မင်းဟန်ဒီကပ်ပလီယုတ်ကြီးထူးဆန်းရှုပ်ထွေးမှုနဲ့ဆက်ဆက်ပြီးတော့ရှေးကအထင်မှားနေတဲ့ရီကြီးအပေါ်မှာစိတ်ပြေခြင်းသလောက်ဖြစ်သွားကမှပဲယခုလိုအသက်မရှိတဲ့ဘဝမှာတွေ့ရတဲ့အတွက်အသေးနာ၍မဆုံးအောင်နောင်တရမိပါတယ်ဘလို့ဖြစ်ရတာလဲရီလေးရဲ့အကူတော့အသေးကွဲရကြီးရဲ့လွန်စွာလှိုက်လဲတုံကြီးတဲ့အတန်အက်ကွဲကြီးနဲ့ပြောပြီးတော့ရီရီရဲ့အလောင်းကိုယူရညင်သာစွာပွေယူထားပြီးမိသည့်အတွက်ကြောင့်အသက်တည်ဆုံးရသည်ကိုစုံစမ်းကြည့်ရှုပါတယ်ဖိုးမှန်ကတော့ငိုကြွေးနေတဲ့ကလေးကိုမိခင်ရဲ့အလောင်းသားမှာဆွဲယူချီပိုးပြီးတော့ချော့မော့ထားပါတယ်ညာဦးစောစောကရီကြီးအခန်းစီမှာအတန်ကြားရသည်မှာကပ်ပလီတရေဝင်ရောက်ပြီးနာနာဘာဝပြီပြီရီကြီးရဲ့အသွေးအသားကိုစုပ်မြူစားတောက်ခံရပြီလားဟုယုံမှတ်မှားနေကြပါတယ်။သို့တော်လည်းခြေရာလက်ရာတို့ဟာစုံစမ်းကြည့်ရှုတဲ့အခါမှာတော့ရီကြီးရဲ့ခေါင်းအုံအောက်မှာထွက်လာတဲ့စာကလေးတစ်စောင်ကိုတွေ့လိုက်မှပဲမောင်မင်းဟန်နဲ့တကွာစုံစမ်းသူအားလုံးစူယုံဖတ်ကြည့်လိုက်တဲ့အခါမှာတော့ရီကြီးရဲ့အသက်နှင့်ထပ်တူခြေရာတော့အကိုအပေါ်မှာတစ္ဆာစောင့်တည်တဲ့မယားချစ်ဖြစ်တဲ့အတိုင်းကိုကိုကိုရေကြီးတပေါက်မစင်အောင်နေထိုင်ခဲ့ပေမဲ့လည်းနေရင်ထိုင်ရင်အရှက်ကွဲအကျိုးနဲ့ဖြစ်ရတာကိုခေါင်းမဖော်ဖို့အောင်ရှက်လာပါတယ်။ရှက်တာထဲအကူကအထင်မှားပြီးစိမ့်ကရက်ဆက်တာကိုခံရခြင်းကရီကြီးအသေးမှာပြက်ကျွေမတန်မချီမဆန့်ဖြစ်ရပါတယ်။အကူကလည်းအဆိုးမဆူတာပါ။အထင်မှားထိုက်တဲ့ကိစ္စမှုအထင်မှားတာပဲဟုစိတ်ချနေအောင်ဖြေရှင်းစရာကလည်းယုံလောက်တဲ့သက်တည်မှုမပေးနိုင်တဲ့အတွက်ရီလေးတသက်မှာယခုရှုပ်ထွေးနေတဲ့ပြဿနာကြီးကိုကြည်အောင်မရှင်းနိုင်တော့သဖြင့်အခုအချစ်ကိုဒီဘဝမျောလင့်ချက်ဆုံးရမယ်အတူလူဘဝမှာအသက်ဆက်ရှင်နေတော့လဲအကျိုးမထူတော့တဲ့အတွက်အဆက်ကိုအသက်နဲ့လဲပြီးတော့ဝေးရာကိုထွက်သွားခဲ့ပါပြီယေရှုရှင်အကိုအားမသိမိအချိန်များစွာကြောခဲ့ပါပြီတည်သည့်အချိန်တိုင်းအထိတစ္ဆာရှိရှိနဲ့အချစ်ဆွဲတော့ခဲ့သူရီလေးထိုကဲ့သို့တွေ့ရတဲ့အခါမှာမောင်မင်းဟန်ရဲ့မျက်လုံးတွေဟာလောကကြီးတစ်ခုလုံးဓာတ်ခိုးဓာတ်ငွေတွေဖုံးသွားသလိုထင်ရပြီးတော့မိမိရဲ့အသွေးအသားများလည်းစက္ကန့်အနည်းငယ်ရပ်ဆိုင်းသွားသည်ဟုထင်မှတ်ရပါတယ်။မှားပြီမှားပြီလုံမှလုံရပါပြီရီလေးရဲ့ထိုကဲ့သို့သခွန်းသာပြောနိုင်ပြီပရိဒေဝမီအတောက်ကြီးတောက်လောင်ကယောက်ျားပရာစာတီဖြစ်သွားရရှာပါတော့တယ်။အကျိုးအကြောင်းကိုဆက်ဆက်စဉ်းစားကြည့်တဲ့အခါမှာတော့အားလုံးကပင်ဒီကိစ္စဟာရီလော်လေတာမဟုတ်ဘူး။အခန်းထဲမှာဒီအယုတ်ကြီးထားတာတကြောင်ဒီအယုတ်ကြီးတွေကစိန်တင်ထွက်လာပြီးတော့ချစ်စကားကြိုက်စကားအပြောခံရတယ်လို့ညာတိုင်းအိမ်မက်မက်တာနဲ့အယုတ်ကြီးကိုကြောက်တဲ့စိတ်ကဖြောက်မရအောင်ဆွဲနေတာအဲ့ဒါကြောင့်လဲပရိသတ်တီယာမှာဆွဲလိုက်ရကိုတူတက်တဲ့သဘာဝအတိုင်းပဲခလေးကကပ်ပလီယုတ်လေးဖြစ်သွားတာပဲရုပ်တာကွဲတာသွေးကတော့ကုမင်းဟန်သွေးပါပဲမယုံရင်အနောက်နိုင်ငံပို့ပြီးတော့ဓာတ်ခွဲခိုင်းကြည့်ဗျာထို့သောဝိုင်းပြောကြတဲ့အခါမှာမင်းဟန်လဲခေါင်းကြီးအောက်ဆိုင်နေရာကနေဓာတ်ခွဲဖို့မလိုပါဘူးဗျာကျွန်တော်လဲဆရာဝန်တယောက်ပါပဲရိတ်မိတန်တလောင်ရိတ်မိပါပြီဒါပေမဲ့ဗျာကျွန်တော်ရဲ့အချစ်ဆုံးမယားကလေးဒီလိုမတရားအဆွတ်ဆွဲခံရပြီးတော့ရှက်တဲ့စိတ်နဲ့ကုကုကိုတေချောင်းကြံသွားရတာကျွန်တော်ကနေရစ်လို့ဘာထူးမှလဲ
ထို့သောနောင်တကြီးစွာရပြီးတော့ချစ်သူနောက်ကိုကောက်ကောက်ပါအောင်လိုက်တော့မည်ဟုခြောက်လုံးပြုတ်ကိုချိန်ပြီးတော့မိမိကိုယ်ကိုမိမိဇီဝင်ခြွေတော့မည်ပြုတ်တဲ့အခါမှာအလုံးကဝိုင်းဆွဲထားကြပြီးတော့ကိုမင်းဟန်ခင်ဗျားဒီလိုကြံတာမတော်ပါဘူးဗျာငယ်တော့တဲ့အရွယ်လည်းမဟုတ်ပဲနဲ့ဒီလိုပို့ဆိုပတ်ဆက်တွေမလုပ်ပါနဲ့ထို့သောပြောကြသည့်တိုင်အောင်ရည်လေးမရှိရင်ကျွန်တော်မနေချင်တော့ဘူးဗျာနေလို့လည်းအကြောင်းမထူပါဘူးသူ့အကြောင်းတွေးတွေးပြီးတော့ကျွန်တော်လွမ်းနေရမှာဆွေးနေရမှာသူသွားရဘဝကိုလိုက်သွားတာပဲကောင်းပါတယ်ထို့ကဲ့သို့ယောက်ျားကြီးတံမဲမျက်ရည်အရွှဲသားနဲ့အချက်အကျောက်ကိုသတိမရတော့ပဲပြောမိပြောရပြောနေပါတော့တယ်မဟုတ်သေးဘူးလေဗျာဒီကလေးရဲ့မျက်နှာလည်းထောက်ပါဦးသူ့ခင်ဗျာငငယ်ရွယ်ရွယ်နဲ့အမိမဲ့သားဖြစ်ရပြီဒါကိုခင်ဗျားကပါထပ်ပြီးခွဲသွားအောင်မယ်ဆိုလို့ရှိရင်မျက်နှာငယ်လေးနဲ့လောကကြီးမှာသူဘလို့နေမလဲဗျကလေးကိုလည်းတနာပါဦးထို့သောပြောကြသည်တွင်မှမောင်မင်းဟန်လည်းဖိုးမှန်ပွေ့ချီထားတဲ့သားကလေးကိုတစ်ချက်လှမ်းကြည့်လိုက်ပြီးလက်ထဲကိုပွေ့ယူလိုက်ပါတယ်။လေးနဲ့ကျင်နာလှတဲ့မျက်လုံးကြီးများနဲ့ကြည့်ပြီးတော့မျက်ရည်ကြီးတစ်ပေါက်ပေါက်ကျလာပြီးသားကလေးရဲ့မျက်နှာကိုလေးလေးတွယ်တွယ်ကြီးရှိုက်နှံလိုက်ပါတော့တယ်။ဖိုးမှန်လည်းဆရာဖြစ်သူမောင်မင်းဟန်ရဲ့နဘေးကခြောက်လုံးပြုတ်ကိုအသာအရာကောက်ယူသိမ်းဆဲလိုက်ပါတယ်။ဤအဖြစ်ပြက်များကတော့ကျွန်တော်ကိုကိုလေးကိုလွယ်လင်မြို့မှာအလဲပတ်ရောက်လာတဲ့ပင်စင်စားဆရာမကူးမင်းဟန်ကပြန်ပြောပြသည်ကိုကြားရတဲ့အတိုင်းအစီအစဉ်ပြုပြီးတော့ဇလန်းရေးဖွဲ့လိုက်ခြင်းဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာဒီနေ့ညမှာတင်ဆက်ပေးခဲ့တဲ့ကပ်ပလီတရေဆိုတဲ့ပရလောကဝတ္ထုတူဇလန်းကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာအားပေးနာဆင်ခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ